ini Tanzarone Netongaya Shini Kota de Tonua Ponese Chabuni in it Hulabi Jolly Wadon Crin in a town at Sangaguni Evila Yanit Konia Yagundan Gizaji in Saint June on Samuel Singuya Mogo Badana Diaz in the Lungan in Jamboy where Mac Conise Connect. Where Yagu John at Gunai, Saint Jambado, the young other Chowding Yok, Linya Ju, Conia Diado, Budovajima, Yawi Anima Job, with the Amidiado, the Najare, Sangaroshimian, and what? Ah, Yogi Granma bound to Ragonu. About Nadraka Levy to get to me, some Jare. Young Bounce, young. Nigo mon manda pita di aliozoa. Jadi aku ini chana. Idia sangat banyak macam le sungguh dah cengkah macam. Alu miang bang siom miang. Nigo mon mabang lugu. Yesus selalu domit dah sirnane. Itu mah tu bensin sangat lagi jara. Jogi mian jingri beniam jauh tu boleh. Sekarang memang jauh liye si tu no. Uhle ne liye sakamo ka alum bani le Honiye so do 3ရက်ကျန်တော့လားအဲ့ဒါတော့အချို့ယောဂီတွေဟိုနှုတ်ဒီနှုတ်ကနှုတ်ချင်သေးတယ်နော်မနှုတ်နဲ့တစ်နှစ်မှာရတဲ့ရက်ကလေးကနည်းနည်းလေးနော်အဲ့လိုရတဲ့ရက်ကလေးကိုဒကာဓမ္မတို့ဟုတ်လားယောဂီတွေနည်းနဲ့ကျိုးကျိုးစားစားမလုပ်အောင်မလားလုပ်အောင်မလားဘာဖြစ်လို့တိုက်တွန်းရတာလဲလို့ဆိုတော့ခုလူဘွားကြီးကတက်တန်းကတိတ်တိုးလုံးလို့နော်Sirala turala. Think Joe Jack the Chakle, the Rallis Rajo, Saravage, at the Mugi Nyango, so they yet no? As Jambo, T. Lungani looked at her, when you were a chicken, let your visitor. A Jika, T. Lungani, Gulunga, the chapter the Yeshi. Lusura, Muelavi Bagimle, Iname, no Yarushi, the Bagile. Dimabe, Yadu Michilule, Dimabe, Chandanule, Dimabe, Serule, Akombabile. Dimabe, the Rajan or Durube. The Rajan or Durube. Maturaga, the Boni Matubu Jiji. Harele? Ero, the Boni Matuya also, the GDS second word of Punilo Saint Jimba, no? The Boni Matubu Suraga, at the Tatai, at the Matatai, you look whatever, no? At the Tata Luria, the Kaja, a tapping at Tata Kajo, the India with that decision in Santa Kajo, the other mission in the Jim in Sayana, no? At the Mata Buluria, Bama, the Yamam, the home time, Jung Danto, Hello, the Indian in Hanica, Jung Lambi of the other, the Carnival era, quickly what the blue shit out of ya. Pavinale? Ero, quickly what the Chazwaman of Bedwamala. Bedwama, quickly what they think Bedwali, no? Tajong Yogi Yonine, Bula, Dinile Lia Silabi, no? Pero Lia Silabi, so Titia, where it has a candia, Sharovia, Minister Rashi, Jenny Ludis or Minetti, Yadin, Tomisara Mola. Pero, allow Titia, Yeri Shari Lobo, Tagula Sunene, Tamin Nanda, the Tanada Bong Southern Salisama, a chain you Lugelo, no? The Alobo chain will praise the no? All of the Tamin Nanazara, another sign at them they will no. How did the Yago, the Maulum at the Udway, Shadwamal Abedwamal? Belwali may no. Elido, who knew to you, who Yogro to Machida Ludan Eludio, who the Renda de Chila, Nere Luda, the Filo Mishula, who not Chile, Luda, the Filo Mishula. Pero they didn't gather Chile, who, Madimala, Dimala. Pero they did come up, Pamam, the Yamadina, they a becha quality, no? I don't know you to say if you are Mr. Gitia, where go Luada, Bajonga, the issue to Luada. Paduele? Hero, the Raga Bijare, no? The Raga Barele? I don't get the Indian, yes, I could. Sojabatu, Kali, Pinyadi, Pinyadi, Mishula. Can you love see what is there? See what is Mishula? No, alla piñayiri, la siwayiri, lumuyiri, nengayiri.
야루 공이 시대 깨사리 롱만에 자라 몰래 모속래 병래 떼지네래 예산도 에라지 꾸노 봐봐래 아마 봐봐부 아까운 밥이래 자기야라베 대쿠시라 꾸노 봐라가 얘네 쭈로 개래 그 대야호래 구도리 꾸노 밤에 대야나래 구도리 밥이래 꾸노 밤에 그 여기도 그 맨에 몰래 모속 대야나래 대야 차이네 딜로 모불라 에리 대야나 대야 차이네 구도리가 두면에 봐마라 꾸네 봐마라 에리 꾸네 봐래 대야 차이네 구도가 베로마 마신에 찬다메 뒤로 알은 여기를 끄고 뚜야마가 신해진들라 찬다진들라 찬다진의 손은 바 아구암래 예 아구암에 뒤로 아미장 보라바다 만들면 다른 놈도만 못이구나 소소 앞에 말래 보다 그러는 기사미 자만 그러는 기사미 당간 그러는 기사미 그야고 용이 고고 아타자라래 대야고 용이 고고 아타자래래 당가고 용이고 아타자도 따르는 것만 봐래. 다 얘기해 너. 로가마 따르는 거 동마래 베시래. 리바시라라 동마시라. 나바시라라 동마시라라. 따르는 거 파야 보단 자만 당가 다리 가운데 쏘라 너 보라받는 만이야. 에마 대와 따르는 사람 시구. 시에라. 외자 따르는 시에라. 아보로메로 따르는 시에라.မရှိတာကိုမရှိတိုင်းသိတာကအမှန်ရှိတာကိုရှိတဲ့အတိုင်းသိတာကအမှန်တို့ဖြင့်အမှန်သည်ဝိဇ္ဇာဉာဏ်လို့ခေါ်တယ်အမှန်ပါတယ်လေတို့ဖြင့်အမှန်ကိုမမြင်တာကအဝိဇ္ဇာဉာဏ်အမှန်ကိုမြင်တာကအဝိဇ္ဇာဉာဏ်ဆိုရင်ဟောပရိစ္ဆေသုံးပါအလဲကောင်မှာဘာကြီးပြတာဩအလဲကောင်မှာဘာကြီးထားလဲဝိဇ္ဇာဆိုတာအမှန်ကိုမြင်တာလားအမှန်ကိုမမြင်တာလားအမှန်ကိုမမြင်တာအဝိဇ္ဇာအမှန်မမြင်တော့ဘာဖြစ်မလဲဆိုတော့မျိုးပလာဘုရားဘာသာကအဲ့ဒါအပြစ်လို့မထင်ဘူးအမှန်ကိုအမှန်တိုင်းမမြင်တဲ့အမှုမဲ့အမှန်မဲ့နေတဲ့ခါကျတော့ဒါအပြစ်လို့မမြင်ဘူးဒီတော့ဘုရားဘာသာတွေမျိုးပလာဘုရားဘာသာကမြင်တာကကာယကံဝစီကံလောက်ကိုမြင်တယ်နော်ဥမာဆိုရပါလို့သူ့တဲ့တတ်ရှင်သူ့စားခိုးခြင်းသူ့ရကြိုးလို့ခြင်းဟလာမူသာဝတ္တပြောခြင်းမူရစေဝစမ်းတယ်နော်အမျိုးမျိုးတောက်စားခြင်းဆိုတဲ့ဒီကာယကံဝစီကံတွေလောက်ပဲမြင်တာကိုအခုအမှန်ကိုအမှန်တိုင်းဟလားမမြင်ဘူးဆိုရင်အဲ့ဒါချားလာမနောကံလားဘုရားတရားနဲ့ကြည့်တာကကာယကံဝစီကံအခုဘုရားပြောတဲ့သိတာမသိတာကဘယ်ကံလဲအေးအထက်တန်းဘုရားဘာသာများကမနောကံဦးစားပေးရဘာလို့ဆိုမနောပုပ္ပိကမဓမ္မဆိုတော့မနောကံရှိသွားရှိတယ်မဟုတ်လားမနောကံဒီပါတယ်လေမနောကံနေပြီးတော့ရှိရနေပေါ်ပြီးတော့မှဝစီကံလာတယ်ပြီးတော့မှကာယကံလာတယ်နော်ဥမာအကြောင်းအရာတစ်ခုကစိတ်ထက်ကနေပြီးတော့ဆောင်ရွက်ခြင်းတယ်ဆိုတော့ဆောင်ရွက်ခြင်းတယ်တော့ကံနေပြောတော့ဘယ်ကံမှာပေါ်တာလဲမနောကံမှာအဲ့တော့မှဗဇက်ကပြောတာကဝစီကံကိုယ်တိုင်ကိုယ်ကြလှုပ်တာကကာယကံတို့ပြင်လူတစ်ကိုယ်လုံးတစ်ထဲလုံးမှာကံပဏိမျိုးနဲ့အသက်ရှိတာဘာကံဒီလဲမနောကံရဲ့ဝစီကံရဲ့ကာယကံကံပဏိမျိုးလေအဲ့သူပြောတယ်အမှန်ကိုအမှန်တိုင်းမမြင်တာဒီဘာခေါ်လဲအဝိဇ္ဇာဟုတ်ပြီနော်အဝိဇ္ဇာဒီအမှန်ကိုအမှန်တိုင်းမြင်တာလားအမှန်တိုင်းမမြင်တာလားအမှန်တိုင်းမမြင်တာဒီဘယ်ကံမှာဖြစ်မနောကံမှာဖြစ်တာကိုသိရမယ်နော်အဲ့ကြောင့်ခုနပြောတဲ့စကားကိုပြန်ကောက်ရင်ဒီတရားကသိရေးရှင်ရေးတရားဘာတရားလဲသိရေးရှင်ရေးတရားဒီတော့အခုတရားဟောတဲ့ဘုန်းကြီးတရားနာတဲ့ယောဂီတို့ဟာကိုတနေ့မသိရမှာသိရမှာစိတ်ကူးလေးနဲ့သိကြည့်လိုက်စိတ်ကူးလေးနဲ့သိကြည့်ရင်ကဲအခုသင်ကြားထားတဲ့ပညာတွေကိုတော့ပါလားရှားထားတဲ့စီးပွားတွေကိုတော့ပါလားရရှိတဲ့ယာရုပုံတွေစိစိမ်တွေကိုတော့ပါလားအဖေလဲမလိုက်အမေလဲမလိုက်ဘူးညီကောင်မောင်တို့မှလည်းမလိုက်ဘူးလာတော့ကလည်းတယောက်တည်းပြန်တော့လဲတယောက်တည်းပြောတာမှလာတော့ကလာတော့မှလည်းကိုယ်မှချီးပွားလည်းပါပဲပြန်တော့လဲပဲဘာမှမပါဘူးဘာဒီပါမလဲဒီကနေ့ကာယကံနဲ့ပတ်သက်တဲ့ကုသိုလ်တွေဝစီကံနဲ့ပတ်သက်တဲ့ကုသိုလ်တွေမနောကံနဲ့ပတ်သက်တဲ့ကုသိုလ်တွေခုနကပါမလားမပါဘူးလားတစ်ဖက်ကကုသိုလ်များများလုပ်ရင်အဲ့ဘုကုသိုလ်တွေကပါသွားပြီနော်အဲ့ဒီကုသိုလ်တွေများများမလုပ်ဘူးဆိုရင်စိတ်ကြီးဘယ်တော့မှကောင်းတာကိုမမှုလျောမကောင်းတာနဲ့မှုလျော်တယ်မဟုတ်လားဒါလေးမှနော်စိတ်ကြီးအမြဲတမ်းဘယ်မှာမှုလျော်မကောင်းတာမှမှုလျော်တယ်ဒါပရိစ္ဆေသမုပ္ပါကိုသင်မှမကောင်းတာမှုလျော်တာပေါ်တယ်အမှုမမှတ်မဲ့ဆိုမသိဘူးလေဘုန်းတော်ခန္ဓာပရိစ္ဆေသမုပ္ပါကိုသင်မယ်ဆိုရင်ဥမာပြောပါလို့ခန္ဓာပရိစ္ဆေသမုပ္ပါပေါ်တဲ့နေရာ6နေရာရှိတယ်ဘယ်နေရာလဲ
6နေရာကဘုန်းကြီးတို့လားမျက်စိရဲ့နားရဲ့နှာခေါင်းရဲ့လျှာရဲ့ကိုယ်ရဲ့စိတ်ရဲ့ဘယ်နေရာရှိလဲအဲ့လိုကလေးတွေညီညာပြောမျက်စိနားနှာခေါင်းလျှာကိုယ်စိတ်ဘယ်နေရာရှိလဲမျက်စိမှာခန္ဓာပရိစ္ဆေသမုပ္ပါပေါ်တယ်ပေါ့မျက်စိမှာပါတယ်လေမျက်စိမှာခန္ဓာပရိစ္ဆေပေါ်တာဘုတ်ဖြတ်ပြောလိုက်မယ်နော်မြင်တဲ့ခါမှာအဲ့မြင်တဲ့ခါမှာကဲမြင်တာလေးကိုအမှုမမှန်မဆိုသဘောကျတာသဘောကျကြလေးကိုမြင်သဘောမကျဘူးလားသဘောမကျတာကိုမြင်သဘောမကျဘူးပေါ့သူ့သဘောပါလေသူ့သဘောကျတာလေးကိုမြင်လိုက်လို့သဘောကျပြီဆိုရင်အမှုမမှန်မြင်လိုက်တာနော်ဥပမာဆိုတော့အမတန်ချောမောလှပတဲ့အရာလေးကိုမြင်လိုက်ရင်လူရဲ့စိတ်ကသဘောကျတာလားမကျတာသဘောကျတာကိုတရားကိုကောက်တော့လောဘလို့ကောက်တယ်တရားကိုကောက်တော့တို့ပြင်လောဘသည်ကုသိုလ်လားအကုသိုလ်လားစိတ်ကိုပြောခြင်းလို့နော်လောဘအကုသိုလ်သည်ဘယ်ကံမှာဖြစ်တာလဲမနောကံမှာဖြစ်တာဘယ်ကံမှာဖြစ်တာလဲအဲ့ဒါမယုတ်ဖလားဘုရားဘာသာအစင်လာကအဲ့ဒါကိုအကုသိုလ်လို့မမြင်ဘူးအကုသိုလ်လို့မမြင်ဘူးနော်အဲ့တော့ပရိစ္ဆေသမုပ္ပါသင်တဲ့ခါကျတော့အဲ့ဒီလောဘဆိုတဲ့အကုသိုလ်ကဒီမှာကြီးဝေဒနာပစ္စယတဏှာပစ္စယဥပါဒနာပစ္စယကာမဘဝပစ္စယအဲ့ဒီလောဘဆိုတဲ့သဘောကျတဲ့ပရိစ္ဆေသမုပ္ပါတဏှာဥပါဒံကံမြောက်တဲ့ကာမဘဝပစ္စယဇာတိဆိုတော့အဲ့ဒီဇာတိကပြိတ္တာဖြစ်မယ်ပြောတာဘာဖြစ်မှာလဲလို့ပြင်သေတာနဲ့ဘာဖြစ်သွားမှာလဲပြိတ္တာဖြစ်တယ်ဆိုတာကဘုန်းကြီးတို့ပြိတ္တာအကြောင်းပြောမယ်ဆိုရင်အနိကဆုံးပြောရင်သစေသေးဖြစ်သွားတယ်ပြောတာမကျွတ်လွတ်တဲ့ဘဝရောက်သွားတာလေအဲ့လိုမကျွတ်လွတ်တဲ့ဘဝကိုရောက်လာတဲ့ဟာဘယ်ကံကနှိမ့်ဆက်လိုက်တာမယုတ်ဖလာဘုရားဘာသာကအဲ့ဒါကိုအပြစ်လို့မမြင်ဘူးတောင်ပရိစ္ဆေသမုပ္ပါဆိုတာကမသိလို့ကိုမရဘူးဘာလို့ပရိစ္ဆေသမုပ္ပါကိုမသိလို့ခုပြောနေတာပရိစ္ဆေသမုပ္ပါကဖြတ်ပြောနေတာလေဒီတော့ကိုယ့်ရဲ့စိတ်ဒီကောင်းတာနဲ့မကောင်းတာဘယ်မှာမှုလျောတို့ပြင်အမြဲတမ်းမြင်အဲ့စိတ်ဒီအဖတ်တမဲ့နေရင်ကောင်းတဲ့စိတ်ပေါ်တာလားမကောင်းတဲ့စိတ်ပေါ်တာလားဘာဖြစ်လို့မကောင်းတဲ့စိတ်တော့မြင်တာကိုသဘောကျတော့လောဘနဲ့သိတော့ပြိတ္တာလောဘနဲ့ဇာတိဖြင့်ဘယ်ဇာတိလဲပြိတ္တာဇာတိကဲမြင်တယ်ကိုယ်စိတ်ထဲမှာသဘောမကျဘူးဟလားကိုမုန်းတယ်ဟလားမကြိုက်ဘူးအဆင်မပြေဘူးဒါလေးမြင်လိုက်တဲ့ကသဘောမကျတဲ့စိတ်မပေါ်ဘူးလားသဘောမကျတာကိုတရားကိုကောက်တော့ဒေါသသဘောမကျတဲ့ကိုတော့အဲ့ဒီဒေါသဆိုတဲ့စိတ်ဒီဘယ်မှာပေါ်တာလဲမနောကံမှာပေါ်တယ်အဲ့ဒါကိုပြုံးလိုက်ကိုရင်နဲ့ရှိတဲ့မနောကံကဘေးလူမသိတော့အပြစ်မရှိဘူးထင်တာအဲ့ဒါအပြစ်ကြီးဆုံးခေါ်တယ်ဗါတဲ့လေအဲ့ဒီအဲ့ဒေါသနဲ့ကံရောက်သွားရင်ကာမဘဝပစ္စယအဲ့ဒီဇာတိကငရဲဇာတိဘာဇာတိလဲဟုတ်ပြီအခုပြောတဲ့စကားလုံးကလူကြီးလူငယ်ကလေးလူအလုံးမနားမလဲတာဘာမှမပါဘူးတို့ပြီခုပြောနေတဲ့ဓမ္မသဘောတွေဒီလောဘတွေဒေါသတွေဆိုတာကဘယ်သူမှဖြစ်တာကဲနားမလဲတာများပါလားတို့ဖြင့်အဲ့ဒီလိုဖြစ်နေတာသူများဖြစ်နေတာကိုဖြစ်နေတာလေကိုဖြစ်တဲ့ဖြစ်စဉ်ကိုသတိမထားမိအဲ့ဒီလိုဖြစ်နေတာတောင်းမှအမှုမှန်မသိပါမလားမသိတာကိုမောဟလို့ခေါ်တယ်မသိတာကိုပရိစ္ဆေသမုပ္ပါကျတော့အဲ့ဒီမသိမှုမောဟကိုအဝိဇ္ဇာလို့ခေါ်တာပရိစ္ဆေသမုပ္ပါကျတော့အဝိဇ္ဇာအဘိဓမ္မာနဲ့ကျတော့မောဟပရိစ္ဆေသမုပ္ပါကျတော့အဘိဓမ္မာနဲ့ကျတော့အဝိဇ္ဇာညီများခြင်းမောဟအဝိဇ္ဇာညီများခြင်းအဲ့မောဟအဝိဇ္ဇာဆိုတာအမှုမဲ့အမှတ်မဲ့နေလို့မသိတာကိုပြောဖြစ်နေတာပေါ့တို့ဖြင့်အမှုမဲ့အမှတ်မဲ့နေလို့မသိတိုင်းဒီဘာနဲ့အသက်ရှင်နေပြောမလဲမောဟညီများခြင်းအဝိဇ္ဇာတို့အဝိဇ္ဇာမောဟနဲ့ဆိုရင်ကုသိုလ်နဲ့အသက်ရှင်တာအကုသိုလ်နဲ့အသက်ရှင်တာအဲ့အဝိဇ္ဇာမောဟဒီကံသုံးမျိုးတင်ဘယ်ကံမှာကိန်းမနောကံမှာကိန်းလိုက်တော့ကံမြောက်သွားရင်ကာမဘဝပစ္စယအဲ့ဒီဇာတိကတိရစ္ဆာန်ဇာတိခေါ်တယ်ဘာဇာတိလဲရှင်းရှင်းလားအဲ့ဒါကပရိစ္ဆေသမုပ္ပါသဘောတရားတော့ပရိစ္ဆေသမုပ္ပါကိုသင်ပြီးလို့ရှိရင်ကိုယ်စိတ်ဒီကိုယ့်ဘာကိုသိသွားတယ်ရှင်းပြီနော်တို့ပြင်ကိုယ်စိတ်ကိုသိဖို့ဆိုတော့သူများအကြောင်းသိတာလားကိုယ်ကြောင့်ကိုသိတာလားတန်မိုးရှိတဲ့လူဘဝကြီးမှာကိုယ်ကြောင့်ကိုသိဖို့အရေးကြီးတယ်တန်မိုးရှိတဲ့လူဘဝပညာတတ်ကလေးတွေဖြစ်ပြီးတော့မှကိုယ်ကြောင့်ကိုမသိရင်လူတော်တွေလားလူညံ့နေလားတလောကလုံးအကြောင်းသိခြင်းနဲ့မသိခြင်းတွေကိုယ်ကြောင့်ကိုသိဖို့အရေးကြီးတယ်နော်ကိုယ်ကြောင့်ကိုမသိတဲ့ပုဂ္ဂိုလ်သည်လူတော်လားလူညံ့လားဘာလို့ကိုယ်ကြောင့်ကိုမသိဘူးဆိုရင်မမြင်ဘူးပေါ့
Matida Manina go, Pali Luga, Andalu Kore. Mati Mamina Bakole? Andalu Kore, Anda Sorakamyama Piano, Matibu, Mamimu. Mati Mimino, Cani de Lule, TV War and Macobula. Mati Mimina will call it. Cane Surakan, you can jump on gun. Pagan Canale. Uma, Amiwane and the Muira de Kajar, Melunga County. Luatini Rabe. Tell me lower tongue than the Mamimuli. Hello, Chile to Melunga, Queen like Pig like what would Chini never come back. To the lower tongue of Mamina, ha, at a jump on gun. Pagan Canale. Look at Ami Muira, Mimalada, Pagan Canale. Jump on gun, CNA, Mamina, Erago, and Dalu Kore. Vale? And that's what I can Mamina Bono. Look at Mamina, you got to me, Georgia, now will not sound a mobula. Uma Siabaso, the Satayoma, Uma Peter, she. Ludioga Amadango, Nippani, the Lenizo, you will have Mamina would be like. Ha, community within it, Lalita. They be light have it. They be light have it, so Ludwaka, the Womajara, the Wojara. Ha, community, the Jomi. Having Edward, the winter will go to Miena. Mammy moved to the way and your community within a day later, or Gudo, will be tied at Wegakun and Lenizo Gibes to Jabato. They are the Wojana, the Mula. Any Bogo di Dumiabasabia, Lanson and Lulu Korea, Vale. Edo Puru, the Karamari Leve, Kohan, Ko Jong, Ko Deja, Kakana Madi, Dumiabasabia, Lanson, Karamari, Poto, Kudu, Simazavula. Era Jamulu, Kuago, Paman and Mamina Ko, the Dumiabasabia, Lanson, Hala, to the Era Puruzin, Padele, Puruzin, a unit to the Dora. Panadura, Dobe, a unit to the Mielola, Mamielola. Mamienaga Anda Mamienaga Mamine to Mango Martin, Ko China, Go Loniraga, Uduze, a Buduze, Yamaludiano Barele. Are you, Barele? Dobe Hoga, Andaga, a camp Buduzenga, are you? To be Anda Buduze, so the Bagole, a camp, are you? You are Ali Male, Anda Buduzena Barele? Dobe Ko Jango, Mielola, Manilola. Who say Tema Loba Bole to Mabihu? Candide, Toda Bole Matibu Babile, Candile, Moari Gine to Matibu Babile, Candida Mana de Chile to Matibu Babile, Candida di Comano, Comielola, Mamielola. Mamielo, Mamien Musorake, Masilu, Maminala, Siena Maminala. Hello, so Mane Mulino, Mielon, Quilabi, so they got Loba Pile to Mati, Toda Pile to Mati. Moa Pile to Madi, Mana Pile to Madibusro, Tibo di Madibusro Babinida. Canida, Mamina Babinile, Candido Babole, and Candid, Tutina to Shalomidali. Seguan Cubare to the Galumbo, no? You know, Candida, Tutina to Seguan and Cuba, Lucinali Lone, Amani Chimala, Amari Chimala. Amari Chicken will never look at the Mula. Hello, so a coup. Yes, of Yakorum Yadi, Pumwara, that was your neighbor when God is at the Lutin of Corwarabo. Cordiza, let's talk for a move, no? Nadi, a little and hollow chingan, Mino, Elu Chinet, not at the Lutin language, La Miendru. At the Loya, the neighbor with Yaudru, Mino, and Mieme, Yame, didn't change. Yes, of Tiane, Minu Javula. At Tiane, no Javilo, the China Kodala, Tiane Kodara. Hello, Diane Kodwarama, Payadinga, Blau Cole Soye, Nasen lit in chi, Blaule? Very sisse. Yo, Blaule? Was it the day? Nasen lit in chi? Very sisse. Was it the day? Todama? Nasen lit in chi? Very sisse. Was it the day? Jamyo? That lady, Payaring, Baba Dorali. Elu Payaring, Baba, a cook, bring it a Payari, the Badagabama, Paya lead to Bungabili, Cogdam, Gono, Payali to Bungabili. Eri lead to Bungabili, two pretty that in the Baba Leke, who put in it to Guadiana Bridadi, Payala.
တို့မပါတော့တခြားပြန်ရတာလားအသေးပြန်ရတာလားကဲသေးတယ်ဆိုတာဟာဘယ်အသေးကောင်းတာရှိလဲသေးတာဘယ်အသေးကောင်းလဲဥမာရှင်မင်းကြီးသေးတဲ့အသေးရောကောင်းရလားတထေးကြီးသေးတဲ့အသေးလဲတို့ပြင်အသေးမကောင်းတော့ကြောင့်အလွန်ဆိုးရတော့ကြောင့်ဆရာတော်ဘုရားကြီးရဲ့ဟောဝါဒတွေပြောသေခြင်းဆိုပဲလေဗါတယ်လေသေတာမှန်သမျှဒီဘာဆိုဒီစကလုံးကိုရိတ်တာမှာပဲပြောနော်ဒါလည်းပြရလေးတယ်အရာထဲရှောင်မပြောနဲ့နော်ရိတ်တာကပြန်သွားလို့အရာထဲကျတော့သေခြင်းဆိုစကလုံးကိုမသုံးနဲ့ကိုရင်ထဲမှာထားဆိုတော့ကြတော့အောင်ဆန်းဆရာတော်ကဘာဒီကလေးတွေသင်ပေးလိုက်လေဖြစ်လို့မယ်နော်ဘာကြောင့်လဲဆိုလူတိုင်းကအမှန်တရားလက်မခံနိုင်ဘူးရှင်းလားသေခြင်းဆိုဆိုတာကအမှားပြောတာလားအမှန်ပြောတာလားနည်းနည်းလေးအတင်းဆောင်မရှိဘူးတော့အမှန်ဒီတရားလားသစ္စာလားအေးသစ္စာတရားဟောပေးနေတာအဲ့ဒီသစ္စာကိုသစ္စာတိုင်းအရာထဲချမသုံးနဲ့ဗျဟိုမလေးအရာထဲချသုံးရင်လူတိုင်းလက်ခံနိုင်မှာမလားလက်မခံနိုင်ဘူးအဲ့ဒါကြောင့်မလို့အရာထဲကျတော့အရာထဲစကားနဲ့အရှင်ကြီးတို့ကြည်ဆုံးကိုဟောရင်ထဲမှာနှလုံးထဲမှာပိုက်ထားရှင်းလားအဲ့တော့အမှန်တရားဘယ်လောက်လက်ခံနိုင်တဲ့ပုဂ္ဂိုလ်ကြည့်စမ်းကြည့်လိုက်နော်ကိုယ်ရင်လာတယ်ဟလားအသက်ကြီးတဲ့လူတယောက်ဟလားအသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်ဟလားလူကြီးလူကောင်းတယောက်လာတယ်တေချင်းတို့ကြီးဘယ်တော့လာလဲလို့မေးကြည့်ပါလားနှုတ်ဆက်ကြည့်လိုက်မင်းဘယ်ဆရာသင်ထုတ်လိုက်လဲတော့လာတော့မှာအမလေးဟမ်ကဲလူကြီးလူကောင်းဟလားတတိကတော်ကြီးတယောက်ခါတဲ့ကြော်မော်ပြီးတော့အိမ်ရောက်လာတယ်လာလဲတယ်လေဟောတေချင်းတို့မိုက်ဘယ်တော့လာလဲဟောသွားမပြောနဲ့ပြောလို့ဖြစ်ပါမလားခုပြောတာမှားသလားမှန်သလားအမလေးမှန်လိုက်တာနော်မှန်တာမှအကြီးကျယ်မှန်တာတစ်ချက်လေးအတင်းကောင်းပြီးမှန်တယ်သူ့လိုမှန်ညာတော့လေနေရာတကာပြောလို့ဖြစ်ပါမလားအေးသစ္စာစကားနော်အဲ့တော့ကိုယ်ကိုယ်တည်းတော့နှလုံးသွင်းထားအရာထဲကျတော့အထိုက်လိုက်ကြည့်ပြောသမှုသစ္စာနယ်ပယ်မှာရှိတယ်နော်ဒီတော့အဲ့ဒီစကလုံးကဖျားတဆူပွင့်မှသိတဲ့စကလုံးဘယ်ချိန်မှပွင့်တာလဲအဲ့လိုဆိုရင်ကိုအလုံးသောယောဂီတွေခုနသေတာဟာဘာဆိုတယ်ဒါပေမဲ့သေတာသိတင်းလို့ဆိုအိုရာကြတော့အိုခြင်းဆိုနာရာကြတော့လေအဲ့ဒါကသစ္စာစကားပြောတာယင်ထဲမှာကိန်းချဒီတိုင်းသိချအရာထဲမသုံးနဲ့အရာထဲသုံးတယ်ဆိုလို့ရှိရင်တမျိုးဖြစ်မယ်နော်ဘုသူတာပြောအောင်မယ်ဒီဘက်ကဘုန်းကြီးဆရာကျေးဇူးရှင်ကြီးဒီเจ้าထဲမှာဆရာတော်ဒီမှာဟာလားပြန်တော်မူတော့မှဘုန်းကြီးဒီမှာတက်ပြီးအုပ်ချုပ်တာနော်တောင်ရွတ်ဒီဟိတ်တာကိုစပြီးဆရာတော်ဆိုင်မှုတင်ပေးခဲ့ဘုန်းကြီးဆရာတရားဟောတယ်အမှန်တန်ရိုးပါတယ်ပရိစ္ဆေသမုပ္ပါကဟောနေအိုခြင်းသူနာခြင်းသူသိခြင်းသူဒီလိုဟောတယ်မကြတရိယာတွေသိခြင်းသူကြောင့်ပြောဆရာသမားကိုလေဟိုဘက်ကဟိုအလဲဆောင်နေမှာအယိုเจ้าလေးရလဲစုပ်ပြက်ကလေးပါတစ်ထပ်เจ้าလေးအဲ့ဒီမှာကလေးမလေးတယောက်ကတရားနာပြန်လာတော့ဟိုဒီမို့ကာဗျာကလာကာဗျာမလေးဘုရားဘာသာပဲဒီမှာဒါတော့စိတ်ဆိုးပြီးထွက်လာတာဘုရားဒီနားမှာရက်နေတယ်ကိုဆရာတော်တရားနာတော့ကိုစောင့်တရားဟောတော့စိတ်ဆိုးတော့တွားပြီးတယ်ဒီကြောင့်တော့ဘယ်တော့မလာဘူးဒီဘုန်းကြီးကပလင်မောကဆဲနေတယ်ဟာကလေးဘာဖြစ်တာလဲဘာဖြစ်ရမလဲပလင်မောကနေဆဲနေတယ်ဟာမို့သူ့ဆရာတော်တရားဟောတာမဆဲပါဘူးဘာမှမဆဲမလဲသိချင်းဆိုနေအမလေးဖြစ်မှာဖြစ်ရလေအဲ့တော့အရာတဲ့သိချင်းဆိုဆိုတာဆဲတဲ့ထင်တာဆဲတာလားသစ္စာစကားပြောတာလားအဲ့ဒါကြောင့်ပြောရတာအရာတဲ့မပြောနဲ့တော့ကြဆဲတဲ့ထင်တယ်ဦးမဲနော်အဲ့တော့ဒီစကားကကျမ်းတဲ့စကားမဟုတ်ဘူးတကယ်တော့သစ္စာစကားပြောတာသို့တော့သစ္စာစကားနားတိုင်းနားနဲ့လူတိုင်းနားမှာဆန့်ရလားမဆန်ဘူးလူတရားမှာတယောက်မဆန်ဘူးနော်သို့သောအဲ့အဒီလေးသိထိုင်လူပြည်တို့နတ်တယ်လို့ပြောတာဒီသိပါတယ်လေရှင်းလားအဲ့လိုဆိုရင်ခုနပြောတဲ့ဖရာတွေပွင့်သွားလူတွေသိချင်းတို့သိဖို့လားမသိဖို့လားခုနပြောတဲ့24သင်္ကြန်ဂရေ80ဘိုးကြီးတသိကျွတ်တန်းဝင်သွားတယ်ဆိုတာကမသိတော့တာပါတယ်လေဒီလိုပြင်ယနေ့ဘုန်းကြီးနဲ့တကွာအခုတရားနာနေတဲ့ယောဂီတွေကမသိမှလားသိမှလားအသေးကောင်းတာအသေးဆိုးလားအဲ့အသေးဆိုးကနေပြီးတော့အသေးကောင်းဖြစ်အောင်ဒီအတတ်ပညာတွေသင်နေရတာရှင်းလား
Eddie adapting so that gonna be a monopoly about the master monogam who Tiama Mula. Began Tiamle Edo Monogam, the Gide Suraga, a Chetan Buddha Badamiaga, Parisa Dumbago, Nali Madu about her. Through the Parisa Dumba so that Dumia Jonla Kujonla. The most of the Luba job the Pinyana Pira with the Kujoma Kumati Swing, Ludodila, Lunianila. Lunyani, no, Kujang Kumati Varele. Edo Kujang Kumati Lucy, Andalu, Kore, Kujang Kumati Mani Vagole. Mati Mimre, China, the Lucina Luni to a Puduze, Lucina Luni to a Vanet two, a unit, Edo Taye Banda, Anda Buduzendra, Akan, Ayu Varele, Akan Yusuraga, Kue Chisen, Umaminali, Umamine. You know the Moja Varele, Lova. You know the Moja Varele? Lova Mimidoma, a Jodia Chin, who a Judia, take up him, a Jiao, a Jew, Donama, a Jonga Patesa, a Juga, a Mopana, Yo, a Jonga, a Jonga Jun, the Kusado, look at Parisa, the Mubasuraga, Tunia Chedala, Kuchedala. Prove yellow in the Lumpulum, Nine, Yellow, Yenali, do the Boja or Barele. Loba, the Kuma, the Chapchidala, a John Chidala, a John Chidala, a Judia Gamaniuno, a Judia got a child, Jesu Mala, Peda Jesu Mala, the Rana, the Garamari, the Yawi, Lolo, Zema, Leve, Eddie, Loba, the Sala, Kilidala. How do you appreciate Mubago, Dima Babu Yata? Ini tahu kat mana pandai. Umaga, aweza, tanah, ubada. Ini tahu pandai. Umar bioba. Kilo soalnya hari mati loba. Loba surah kat tanah. Loba surah. Loba ni mana barele. Kami loba tanah di bapje tidak. Kili tahu nyamalu tu pulang sejatuh dia. Barele. Eri pulang ma loba milain, loba jen sudah jennya makin menoga makin buku nilu thang miaro biaya khalabi. Biaya khade luti ejen nala pulang nirala. Sudah ko pura buma mati boleh. Kalau di pura soye ni eri loba abu di te bayar uang le. Tidak, pirole tidak, jakule buat ma ini muni nai boleh loba. Simino, era beka ma kita le. Kajang dia ada perisa semua tu ni, aku menokang aku tinggal luar dah, no? Kemana tu bawa macam apa le? Dosa di bekam apa sih? Menokang apa sih? Tapi dosa ajang kain ajudia kan ngaye, ajudia kan, tapi dosa di lepas salah kilida. Alu macam apa kilida bebo, dosa kilida bebo. Siapa no? Itu dosa sih, dosa kilida jadi ejen nala pulau nala. Kamu juga awak dosa pila ni, asyik jauh kau ni no, asyik jauh kau ni, umar dosa pila sudah betul. Siri tua lu biru, jam pila lu, suai, kita kalau mari, amadan tinggi mu pila, mengkali jama, cuma sunong tak juara bermula, balu tadi le, dosa tadi asyik jauh kau juara no, dibuat malah be asyik juga jual pila kat dosa, tidak lebih ngaya jara so dosa. Elo tu tekan nala. Eri tu, elo nala di ejen nala pulau nala. Kau dosa kiri tadi lewe de cala pulau ni dia lah. Kau yogi tu pujian dala, ejen dala. Ejen jenis tu ni era di macam kau dasi ama bo. Kau dia sekarang nara sudah kat dia nara dia tu dari cima sudah kau ni dah. Kau dia di mana? Dunia kau mana? Kau mana? Siapa? Eri loba ni dosa ni cina, cawu mimpi dah lah. Kau mimpi ni dah. Kana kau mimpi dah bo, bau mimpi dah le. Elu mimpi dek ayari bo mati roh cala moha. Perisa kau mana jano, weza di cala kili dah lah. Elu kili lagi ide mola pura mola. Oh, tu biro di kana mari kau pinya kau met wala le. Elu pisau pamat tu pinya melu luma, beniama tu muda jala oh. Amiu tu kari jauh je, bien. Tidak ni dia cakap mana teri sami tu mana. Kalau itu mohan ni teri sami
ရောက်လေဧကန္တာမောဟနဲ့သေတိရစ္ဆာန်ပြေရောက်လေဧကန္တာအခုဘုန်းကြီးပုံသင်နည်းလေး၃မျိုးပြတယ်လေလောဘနဲ့သေရင်စိတ်တာဒေါသနဲ့သေရင်ငရဲမောဟနဲ့သေရင်တိရစ္ဆာန်ဒီလိုပြင်နောက်တစ်ခုပြောဦးမယ်နော်မာနပေါ့ဗါတယ်လေလူတိုင်းလူတွေမှာမာနမရှိဘူးလားအေးနော်လူတိုင်းကမာနရှိတယ်ငယ်တဲ့လူတွေရှိတာပဲအလယ်လည်းရှိတာပဲကြီးတဲ့လူတွေရှိတာပဲလေအဲ့တော့လူတိုင်းလူတိုင်းမှာမာနသိအရေးကြီးတယ်လို့ဟုတ်ရှိကောင်းတဲ့မန်ရင်မရှိကောင်းတဲ့မန်ရှိတယ်နော်ရှိကောင်းတဲ့မန်ကတော့ထားရမယ်မရှိကောင်းတဲ့မန်တွေကမထားရဘူးနော်လောကီနဲ့ပတ်သက်တဲ့ထောင်လွှားတဲ့မာနမျိုးတော့မထားဘူးရှိပြီနော်ဥမာဆိုရပါစို့ပညာတတ်တယောက်ဖြစ်လာရင်ငါကသူများတဲ့ပညာတတ်တယ်ဆိုတဲ့ထောင်လွှားတဲ့မာနတွေမပေါ်ဘူးလားတတိထားနော်အဲ့တော့သူများမထီမဲ့မြေပြောကျင်လာတယ်လှုပ်ချင်လာတယ်နော်ဒါတရားတကယ်တော့ရင်ထဲမှာမေတ္တာတရားတွေကင်းမဲ့လာတယ်မဟုတ်လားမန်ကြောင့်ဘာကြောင့်လဲအဲ့တော့ဥမာကပညာတတ်ဖြစ်တာပညာနဲ့ပတ်သက်လို့မန်တက်လာတယ်စီးပွားဖြစ်လာတယ်စီးပွားနဲ့ပတ်သက်လို့မန်တက်လာတယ်ယာရုရှိတော့ယာရုနဲ့ပတ်သက်လို့မန်တက်လာတယ်နော်ခုနအလှရှိတော့အလှနဲ့ဒဏရှိတော့ဒဏနဲ့ဘဝရှိတော့ဘဝနဲ့အကြောင်းအရာတစ်ခုမှီပြီးတော့ကိုယ်မှမာနတွေမတက်ဘူးလားဒါပေမဲ့အဲ့ဒီမာနတွေအကုသိုလ်တွေမာနတွေဘာလဲလဲအဲ့ဒီမာနတွေတခြားမှာကိန်းတာလားယင်နဲ့ကိန်းတာလားအဲ့ဒီမာနအကြောင်းခံရင်အကျိုးတရားကသူကအတူတကယ်တဲ့အဲ့ဒါမြတ်စွာဘုရားဟောသွားတာနော်လိုက်ဆိုတဲ့မာနနဲ့သေအတူတကယ်ပြေရောက်လေဧကန္တာမာနနဲ့သေအတူတကယ်ပြေရောက်လေဧကန္တာဆိုလိုက်သမှာအခုဘုန်းကြီးခုမနဲ့ကျေးဇူးပြုလိုက်တာပုံသင်နေမယ်ခုလေအဲ့ဒါဒီကံတယ်ပြောတော့ဘယ်ကံမှာဖြစ်တာလဲအားကြောင့်မလို့မနောပုပ္ပိကဝဓမ္မမနောကံရှိသွားရှိတဲ့သိကြောက်စရာကောင်းတယ်နော်ကတ်ကြည့်တော့ထားအဲ့လိုဆိုရင်ခုဒါတွေကိုဘာဖြစ်လို့သင်ရတာလဲလို့ဆိုတော့ကို့မှာဖြစ်နေလို့ဘယ်လိုမှဖြစ်တာလဲကို့မှာဖြစ်နေတာကိုမှကိုမသိဘူးဆိုရင်ဒီပုဂ္ဂိုလ်ဒီကိုเจ้าကိုသိတယ်လို့လားမသိတယ်လို့လားမသိတဲ့ပုဂ္ဂိုလ်ဆိုတခြားလားလူမိုက်လားလူမိုက်ပဲတဲ့နော်အဲ့တော့ဘယ်လောက်ရှိဒီပုဂ္ဂိုလ်ကလူမိုက်ဖြစ်သွားမလဲဆိုရင်ဟောအခုလူဘဝကိုမရဘူးလားဗျာအခုကဲအလုံးယောဂီတို့ဘယ်ဘဝရတယ်လူဘဝရတယ်နော်လူဘဝလည်းရလာပြီအခုမြတ်စွာဘုရားအဆုံးအမတွေနော်နေ့တိုင်းဆရာတော်ကြီးလည်းဟောတယ်ဒီမှာဘုန်းကြီးတို့ဓမ္မကလေးကလည်းမဟောပေးဘူးလားမြတ်စွာဘုရားအဆုံးအမဩဝါဒတွေကိုမနာခံရဘူးလားအဲ့ဒါကြောင့်သာသနာလို့ခေါ်တယ်ဘာလို့ခေါ်လဲအဲ့တော့ယခုလူလည်းဖြစ်လာတယ်ဒီသာသနာကကမ္ဘာမှာမြန်မာနိုင်ငံမှာပဲရှိတယ်နော်ဘယ်မှာပဲရှိလဲအဲ့လိုဆိုရင်သာသနာနဲ့လည်းမကြုံဘူးလားလူလည်းဖြစ်ရတယ်သာသနာနဲ့လည်းကြုံရတယ်ဒါပေမဲ့ဒီတရားတွေကိုဖုံးမဲ့ပုဂ္ဂိုလ်တွေအမတမပေါ်ဘူးလားရှားသလားပေါ်သလားမရှားဘူးနော်မရှားဘူးမြန်မာနိုင်ငံမှာတရားဟောမဲ့ပုဂ္ဂိုလ်တွေမရှားဘူးနော်အဲ့ဒါကမြန်မာနိုင်ငံသားတွေဘုံထုကံထုပါရမီထုကြောင့်ဒါတွေပေါ်ပေါက်လာတယ်လို့မှတ်ရမယ်မြန်မာမှာတန်တရားဓမ္မတွေပေါ်ကျင်နိုင်ပေါ်တာကဘာမှာရှားတယ်ကဘာမှာဘာဖြစ်လဲကဘာမှာရှားနေလို့ဘုန်းကြီးတို့တောက်လျှောက်တခါတည်းတကဘာလုံးလှည့်ပြီးဒါပဲတရားဟောနေရတာလေကဘာမှာပေါ်နေလို့လားရှားနေလို့လားတကယ်တိုင်းကြီးပြည်ကြီးဖြစ်တဲ့အနောက်နိုင်ငံတွေဆိုလဲဟလားအမအင်္ဂလန်အမေရိကန်ဩစတြေးလျစသည်ကနေတော့အဲ့ဒီတိုင်းပြည်တွေဘုန်းကြီးတို့တောက်လျှောက်ဆိုသွားပြီးတော့ကခုဂျုံဆိုစထွက်ရတော့မယ်ဒီတရားတွေခုမှမရှိဘူးသူတို့ရှင်မာကပေါ်တာလားရှားတာလားရှားမှရှားအလုံးကိုရှားနော်အဲ့ဒါခုမြန်မာနိုင်ငံမှာပေါ်လိုက်တာဘယ်နေရာသွားတာကိုစကြံနေဆိုအိုးရိတ်တာဒီအဲ့လားမြန်မာတနိုင်ငံတို့ကိုပြည့်မနေဘူးလားဗျာအဲ့လိုပြည့်နေတာလေအပြောရမ်းသွားတာဟုတ်ကဲ့လားဒီလိုတရားတဲ့ခေါ်တဲ့ပုံကိုယ်တွေကိုမရှားဘူးပေါ်နေတယ်ဆိုတာကဘုန်းတို့ယောဂီတွေအားလုံးမြန်မာနိုင်ငံသားတွေရဲ့ကံကြမ္မာဘုံကံခေါ်တယ်ရှင်းရလားအဲ့ဒီတော့ပြည့်စုံပါလေကဲနေဒီတရားကိုမိမိတို့အပိုင်လို့မထားဘူးဆိုရင်နောက်ဒီလိုပြန်တွေ့ဖို့လွယ်ပါမလားအဲ့ဒီတော့အခွင့်ကောင်းခံကောင်းကြီးရပါလေကဲနေမိမိတို့ကဒါကိုအပိုင်မလို့ဘူးဆိုရင်အဲ့ဒီပုံကိုယ်တွေကိုလူမိုက်လို့ပြောရတယ်ဘာလိုက်လဲရှင်းလားတို့လူမိုက်လို့လည်းအမိရာအတိတယ်သိရင်လည်းပဲတခါအပေကြအောင်မယ်တခါနာလားနှစ်ခါနာလားဒီတော့ဓာတ်နဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ဟုတ်လား
Kulungali de Badi Pon Budurali Biomeno Celicia Ubonia Javula Celicia Uboniali, Umacoma Kegana. And your Celicia Ubun Amana Sai on the Saisia, ye, no, to Yedali, when it was the Voja. The other night, Tanaga told it. Buddha Bada Gong, they also need any money, Savakli Palare. That was the Voja. To Babio Lesro, Yakuka, Lule Chilla, sort of, okay, Luguamiaula. Nama Lumobuno, Egle Sale, Dolabale Lumobuno, Payane, Diane, no, Tanamune, Tilamune, Bamoramune, Luno. Egle Sale, Yolemale, Luga, Trace and Net Dadalibishimabo. Who would send him, Nilumabule? There is a Senate, Jore, Saint Yaware, Lucibo Suro, Barele, Tanane, Tilane, Pawanane, Kuzukamune, Pujindiane, Dilumun, needed Luma, Nane, who Lucia Namamula. Get it or Yakuga, Lule Chilla, Tadanale, Tongai, Kuji Poniro, Tadanadi, Kavama, Benanga Matona. Alonale, no, Yamananga Piara, he Tadanadi Kudu, Kunyi, the Kulunale, ha. He Kunyi, you level in no. At the Utualusin, he Kunyi Yavauna. And John Sarah, at the movie, Kunyi Song Dama, Queen Song Dama Solo, no. Ejon, he Tadanale, Yamananga Tunga. Amia Raga, Sadi Rabiadi Marana, El Toka Diadi, look it up, Razadi Chobo, Racho, Jadi Marana Chobo to it. Tilo Diadi, Badia Cole, Amia, the name I don't know Macole, Amia, Eddie, Amia Diago, Potiade, Ponu Yanshin, Yamanegama, Shaela. Masha Boni really, Eddie Chingami, Jumbalek in it, Diago Mudum, Malay Fene. No, they are my Malay swing a Mazra, Tani Lebekona, Lova, Doda, Moa, Mana, Detibono. Era about Wabi, a young people, Kini Relusoye, Ludia Sayi, Nidi, Wui, Chama, Mishibula. Hogona, Inawi, Tayi, Lumui, Siwai, Pina, Nengai, Didi, Mishibula. Every year the Uda Penime, Swing, Kuna, Jama Yeri, Mimi, Yenakimabla. Edo, they are my Malay, what Lova, Doda, Moa, Mana is a Mari for her. Kuna, Payadia, Yanatumani, Kuna, Kanganju, Yongi Biro, Kuru, Jana, Bamana, Kudu, Komuluta, Tiari, Mola. Edo, they are my Malay, swing, Kilida, the water, a Malay, the Dora, a Malay, swing, Eddie Pogua, Amada, Mike, the Badele. Floating, Mike, the I might take a booming. Mike, the Amar Buzra Jige. Goma Doma minted to the throat of Carmadi, fellow my lady to a veggie. She was here, I might take a boom, oh, cool, Silicia Ubonia, Named, I might take a boom, Nalo might have shoes of the Debe Mola. My own name would Kujango, Dida Bogoha, the Carmadi, Ludo, Kujango, Medida Bogoa, Lunia, Luchimeli. Tago Silicia Ubonia, I might take a boom, a Chintica Bujo, Padele. Edo Kenya Bujo or a Jigate or a Mula. Edo, what in the later, no? A Medica Boom, Kenica Bujo or a home. Okay, go Buama, China Yammer, put a kid in machines of Kino to Dora. So the Edu Kenya or a Namela Yadima, the Bayong, a Bayong Dora. Bayong Dora, eh? Ah, a Bay Lily, Yindima, so long of no valley me, so I got cook the Grenade Hunu Yogi would slam door. Hala, no yard at even Yaula. Charlie Mata, one longer delivered by the Punjali, or a Savagli Burman, no? That's what I know. Yaku a car, Lule Chilla, Tadanale Tongai, Amyakaya, Hoja Melule Masia, Shivali, Dani, Dea Majai, Ama like a swing him. I might take a boom. A Chindaga Bujo, a Lily, Nedima, Stone Yumbe, Pogo River, Edo, a Stone Pogurima, the Garma, Tumiato in a Kumina and you too. They also got Kugu with Mayara. Tumia John Dora, Kujang Dora. Edo, they are my man like solution, a mighty gabon, a Pindaga Bujo, a Lily, Nidimu. So long you may say, Dumia Gamma, Kumina, and you too. Nabe, his woman, Nabele. Tuamala.
အဲ့ဒါကြတော့မသွားဘူးတော့မယ်တရားလုပ်ပါဆိုတော့ဟိုကတ်လိုက်ဒီကတ်လိုက်နော်ကဲဟိုကတ်ဒီကတ်ဆိုသွားလိမ့်မယ်နော်ပြောရှိရလားကဲပြန်ဆိုဟုတ်လားယခုအခါလူလဲဖြစ်လာသာသနာလဲထွန်းကြိုက်အမြိုက်တရားဟောကြားမဲ့လူလဲမရှာရှိပါလေသားနဲ့တရားမကြိုက်အမားလိုက်ခဲ့မယ်ဆိုရင်ဖြင့်အမိုက်တကဘူမင်းအဖေတကဘူကျုပ်အပယ်လေးလေးမြင့်နေဒီမှာစုံလုံးမြုံမဲ့တရားမလို့ဘယ်လိုပြောမလဲငါပဲတရားလို့ငါမပဲဘူးအဲ့တော့တရားလို့ငါမပါဘူးတရားမလို့ဘာပြောမလဲအေးအဲ့ဒီလိုငါပဲမဖြစ်အောင်ဘုန်းတို့တရားဓမ္မတွေဒီနေ့ဘာလို့ရမလဲတရားလို့ရမှာတရားဒီတခြားတရားလားပရိစ္ဆေသမုပ္ပါတရားလားတောင်းရောပရိစ္ဆေသမုပ္ပါဒပတ္တိသောဓမ္မပတ္တိဆိုတဲ့အထာဂရဆရာဖွင့်တဲ့အတိုင်းပဲပရိစ္ဆေသမုပ္ပါဆိုတဲ့ယုံနာခန္ဓာရဲ့အကြောင်းကျိုးဆက်ကိုသိရင်ဒီပုဂ္ဂိုလ်ဒီတရားသိတဲ့ပုဂ္ဂိုလ်ပရိစ္ဆေသမုပ္ပါဆိုယုံနာခန္ဓာရဲ့အကြောင်းကျိုးဆက်ကိုမသိတဲ့ပုဂ္ဂိုလ်ဒီတရားမသိတဲ့ပုဂ္ဂိုလ်ဆိုတော့ကြောင်တော်ကမ်းမရှိဘူးလားဗျာကြောင်တော်ကမ်းဖြစ်တာကဘာကိုမသိလို့ဘာတရားလဲပရိစ္ဆေသမုပ္ပါတရားပရိစ္ဆေသမုပ္ပါတရားဆိုတာအပြည့်ပြည့်စုံပြောရင်ယုံနာခန္ဓာရဲ့အကြောင်းကျိုးဆက်တရားဘာတရားလဲယုံနာခန္ဓာရဲ့အကြောင်းကျိုးဆက်တရားကိုဘာလို့ခေါ်လဲခန္ဓာပရိစ္ဆေသမုပ္ပါလို့ပြည့်ပြည့်စုံလို့ပြောလိုက်အဲ့တော့ခန္ဓာပရိစ္ဆေသမုပ္ပါဆိုယုံနာခန္ဓာကြီးအကြောင်းကျိုးဆက်ခုပဲလေလောဘဆိုတာသူများဖြစ်တာလားကိုဖြစ်တာလားဒေါသဆိုတာလေကိုဖြစ်တာပဲမောဟဆိုတာလေမာနဆိုတာလေအဲ့ဒါဒီခြားလားကိလေသာတွေလားအဲ့ဒီကိလေသာတွေကိုဖြစ်နေတာကိုမသိဘူးဆိုတော့ဒီပုဂ္ဂိုလ်ဒီကိုเจ้าကိုသိတာလားကိုเจ้าကိုမသိတာလားကိုเจ้าမသိတဲ့ပုဂ္ဂိုလ်ဒီခုနကပြောတဲ့လူတော်လားလူညံ့လားလူညံ့ကိုသလိဆရာဥပ္ပုည္ဏဘာပြောလဲအမိုက်တကဘူမင်းအပြင်းတကဘူကျုံအပယ်လေးလေးမြင့်နေဒီမှာစုံပြုံးမယ်ကိုမျက်နှာကိုလည်းညှို့ထုံးငါပဲအဲ့ဒီလိုဖြစ်မှဆိုဒီအလုပ်ကိုမလုပ်ချင်လဲလုပ်ရမယ်လုပ်ချင်လဲအဲ့ဒါကြောင့်ဒီတရားဒီတခြားတရားလားသေဟိုအသေးသေးတဲ့တရားလားသေရရှိတရားနော်ဘာတရားလဲအဲ့တော့တနေ့တစ်ချိန်ဘုန်းတော်တရားဓမ္မတွေမသေးမလားကဲစိတ်ကူးလေးနဲ့ကိုယ့်ကိုသေကြည့်လိုက်စမ်းစိတ်ကူးလေးနဲ့သေကြည့်သေဂာနိကာလကျတော့တက်သားပြုံးဆိုရင်သေလို့ရပါမလားခုပဲလေတဏှာကြီးလောက်ကလေးတရားထိုင်တာတောင်းပါပဲဟိုဆွေးလိုက်ရဒီပြောင်းလိုက်ရဒီရတဲ့ရက်ခါလိုက်ရတယ်ဒီလောက်အရာကိုလေဖွင့်တယ်လို့ရက်ခံနေတယ်တော်အပူကြီးတဲ့ပုဂ္ဂိုလ်တွေနဲ့တူတယ်ဟမ်အရာကိုလေဒီလောက်ဖွင့်နေတာလေဘုန်းကြီးတို့စောင်းတောင်းချုံနေရအောင်ပါအခုဘာဖြစ်နေလဲရက်ခံနေတယ်တော်အပူကြီးတယ်နော်အဲ့ဒါကဒီမှာအရာကိုနဲ့ဘာလဲဇိမ်ကြနေသေးတာသေကားလေးအဲ့ဒီအစတရားမကပ်ဘူးတော့မှာကဲအဲ့လိုပူရင်သိခံနိုင်မှာမလားသိမခံနိုင်ဘာဖြစ်မလဲဒေါသနဲ့သေငရဲကြီးရောက်နေဧကန္တာအဲ့ဒီရက်ခတ်တဲ့လူတွေသိမခံနိုင်ငရဲကြောက်မယ်နော်အပယ်လေးညနေဒီမှာစုံမြုံမယ်သတိထားငါပဲဖြစ်သွားမယ်အဲ့တော့ငါပဲမဖြစ်ရအောင်သိခံရင်နိဗ္ဗာန်ရောက်တယ်ပြောစမ်းအဲ့တော့သိခံပြီးတော့သူတို့ရှုရမယ်နော်အဲ့တော့ရှုဖို့ရှင်သေးလေးတွေတဖြည်းဖြည်းသင်တာပေါ့ဟုတ်လားအဲ့တော့တလုံးနဲ့တစ်ခဲအကုန်လုံးသင်လို့တော့မရဘူးနော်အမှန်တန်မြတ်စွာဘုရားလေးကဘာသင်ကာလပါလုံးပါရင်ဆိုအပြာဆုံးလည်းဖြစ်တဲ့ပြင်ယူတဲ့ဉာဏ်ကြီးနဲ့ဟောတဲ့ခက်ခဲနေတဲ့တရားတွေကိုအကုန်ခြုံသိဖို့လွယ်ပါမလားတလုံးတနေ့နေလေးနဲ့9ရက်လောက်ဆိုရတယ်တော့များသွားတယ်ပေါ့နော်9ရက်လောက်ဆိုတဲ့ဘုန်းတို့လားကလေးတွေလဲဟလာလူကြီးတွေဒီမှာလာပြီးတော့ရိတ်တာလာကြိုးနှက်သွားတယ်ပေါ့နော်အဲ့တော့အချိန်တစ်ချိန်နည်းတက်သွားမကဲခုမနေ့ပိုင်းတော့ဒီလောက်နေပဲနေကုန်းချုပ်ပြီးတော့ဆုတောင်းမေတ္တာပို့ပြီးနားလိုက်ကြအောင်နော်တတ္တလောကထလူနာပြမာတွေမြတ်ဖရာဤတရားစစ်တွေရိုသေလေးစားခြင်းအားပိုးစေနိဗ္ဗာန်ဆံမြတ်နိုင်ပါစေလောဘဒေါသမောဟထိန်ဝေဤနည်းသုံးပါးကြီးမားပါလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေ
ဘာတိသမြာထွန်းပနိုင်ပါစေအားလုံးကြောင့်ဒီတော်သင်ပေါင်းတို့ကဲ့သို့ဓမ္မဒေသနာဆင်အားဖြင့်ဟောပေါ်ညွှန်ကြားရတဲ့ဓမ္မဒါနကောင်းမှုကုသိုလ်ကံစေနာနဲ့တကွာထိုတရားဒေသနာတော်များကိုယူသည်စွာဖြင့်နာကမှတ်သားရတဲ့ကောင်းမှုပေါင်းစုတို့ကြောင့်တရားဟောတရားနာအသောသူတော်ကောင်းပေါင်းတို့နဲ့တကွာအားလုံးသောဘုရားတကားဘုရားမတွေကျောင်းတကားကျောင်းမယဟန်တကားယဟန်မဆွမ်းတကားဆွမ်းမရေတကားရေမမိတကားမိမစေတကားစေမရင်တကားရင်မဝေယဝတ္တဆောင်ရတဲ့ပုဂ္ဂိုလ်မကျန်ဣဒမယေသားချင်းနဲ့ဆက်ဆက်သမျှဘုရားခုနှစ်သားမျိုးကိုတို့ညစေနာရင်ပါပြည့်ပြနေတကွာရပ်ွက်သူရပ်ွက်သားမြို့တော်သူမြို့တော်သားတိုင်ဒီပိသာကွာသူကွာသားပေါင်းတို့မှာဝိဝေယဝေကွာ၍ကိုယ်စိတ်နှပြကျမ်းမှချမ်းသာသွားဖြင့်မေတ္တာပုညနိဗ္ဗာန်ကိုလင်းမြတ်စွာမျက်မှောက်ပြုနိုင်ကြပါစေဟူသောပတ္တနာပြု၍ကွာမြောင်မှုမောသာဓုတံမြဲမြဲခေါ်လိုက်ကြပြီတော့